ကျေးဇူးတော်ရှင်အက္ခမဟာပဏိတမိုးကုတ်ဆရာတော်ဘုရားကြီးခொနှစ်ရက်ရှစ်လ58ခုနေ့တွင်ဟောကြားတော်မူသောသက္ကုဏအကြောင်းပြုဝေဒနာခွာပြီးအနိစ္စတွေ့အောင်ရှားအနိစ္စမုံအောင်ရှုအနိစ္စထုံးအောင်ရှုပွား၍သေနည်းတရားတော်အဲ့မှာအဆက်နဲ့ပြောဘူးနော်။နာသီတိတောင်းလာနာသီတိတောင်းလာရဲ့ရမတော့။ဒါကမဟုတ်ဝေဒနာ။ဒါနဲ့အာရုံမတက်တာပါဘူးကွာ။အေးငါဝေဒနာနဲ့အလိစ္ဆာမကွဲပြားရဲ့ဖြစ်နေတာကိုကွာ။ဘုမာဝင်ဘုမာဝင်တိကလည်းဇာမပါရဲ့။ဝိရမယအလိစ္ဆာမပေါ်ကြောင်းဖြင့်နေတော့တယ်လေဓမ္မတွေကဘာနဲ့ဘာမပေါ်ကြောင်းပါလဲဝိရမယအလိစ္ဆာမပေါ်ဘူးဆိုတော့ဓမ္မတွေခွန်ကြီးကအဲ့ဒီညာတွေခွန်ကြီးကညာကူပြီးဒီကရာဓမ္မတွေသုံးချက်ချက်ချပြလိုက်ပါတော့တယ်ဝိရမကျော်ပြီးဒီကရာအနိစ္စကိုရောကြာပါဝိရမကိုဖောက်ရအောင်ဖောက်ပါလို့ဒီပြောလိုက်ဝေဒနာပါပြီ။ဥမာမယ်။သစ္စာဉာဏ်မှာအတားလေးခွာလို့ဆိုရင်အသာပေါ်ပါမယ်။ဘယ်လိုလဲ။ဒီမှာကဝေဒနာခွာလို့ဖြင့်ဝေဒနာကိုခွာလို့ဖြင့်ဆိုရင်အိဋ္ဌာဖြစ်ပါလေ။ဝေဒနာခွာလို့ကျမ်းလားကျမ်းလား။ဝေဒနာခွာလို့သစ္စာတိဆိုင်ဆံကဝေဒနာခွာလို့ဟုတ်ကဲ့စိတ်ဓာတ်နဲ့ကြက်တာစိတ်တုံးမှာဝေဒနာစိတ်တော့ဝေဒနာသဘောစွန့်ပြီးအနိစ္စမရောက်ဘူးစိတ်တုံးမှာတော့ကြက်တော့အော်ဒါကြောင့်ဒါရမရအစ်စ်ကလေးခင်ဗျားတို့တန်တာမှာနှိမ့်ကြတဲ့ဝေဒနာကြီးအစ်စ်ကလေးကိုကြွအောင်ကြာလို့ဖြင့်ဖြင့်ဝေဒနာခွာ၍အနိစ္စတွေ့ပါဘူးဘာကြောင်ဗါရဲအင်းဘာမင်းကရေးကြည့်တယ်ကျင်ရလားဒါကမှလို့ဒီရက်ကဒုက္ခဝေဒနာရဲ့ရောက်ကြရင်ရောက်ကြရင်ဆိုတာကတော့ကျင်းမြန်ကမနေကြပါနဲ့တော့နော်အဲ့ဒါလို့ကဝေငါဒီကားလို့ကျင်းဖြင့်စိတ်တာနဲ့ပြတ်တာလို့ရှိတယ်စိတ်တုံးကဝေဒနာပြတ်တာအဲဒါနဲ့ဝေဒနာတော့ဒုက္ခဝေဒနာကနှိမ့်ဆက်ပဲခါပါတော့စိတ်ကြည့်ပြည့်သွားတဲ့ခါကျတော့သူတောင်ပြည့်ဝေဒနာကကိန်းရာပုဂ္ဂိုလ်နှိမ့်ဆက်တယ်နှိမ့်ဆက်တော့ဘာလို့လဲနှိမ့်ဆက်ပါလို့မလဲတဲ့မေယံတော်လို့ရှင်းဝေဒနာခွာနိုင်တဲ့ပုဂ္ဂိုလ်မျိုးအနိစ္စကတွေ့နေတော့ကြာရာဓမ္မတွေအနိစ္စကတွေ့တဲ့မက္ခကလိုက်လာတော့တယ်ဒါကြောင့်အနိစ္စကလည်းနာတာမဟုတ်ဘူး။ဒီလိုမက္ခကလည်းနာတာဟုတ်ဘူး။ဒါကြောင့်အနိစ္စကရောဒီလိုမက္ခကအင်းဒါဝေမာခွာနေတဲ့ပုဂ္ဂိုလ်ဒီမကျရဆိုတာလား။ဝေမာကိုခွာစိတ်နိုင်တဲ့ပုဂ္ဂိုလ်ကမကျရပါဘူး။အနိစ္စကလည်းနာတာဟုတ်ပါဘူး။မက္ခကရောအဲ့အနိစ္စလေးကိုရှုနေတဲ့မက္ခရာကနာရာမဟုတ်ပါဘူး။ဒါဖြင့်ဓမ္မကဝေဒနာကိုဝိစ္ဆံဘုဒ္ဓဝါလို့ဟောတော့ကြဝေဒနာခွာပြီးဒီကာလဒကာရမတို့ဝေမာရအနိစ္စလားလို့မေးပြီးဒီကာလအော်အနိစ္စလေအနိစ္စပေါ်လာတာလားဆိုပြီးဒီကာလအနိစ္စရောက်တဲ့သဘောလေးလားဆိုပြီးဒီကာလအပြည့်ကလေးကိုမြန်ကြည့်ဒါဖြင့်အပြေကလေးကဘာပါလို့အာမြန်ကြည့်နေတာလေးကနေရာကျတယ်အပြေကလေးကဘာလဲအာမြန်ကြည့်နေတာလေးကဘယ်လဲဖုတ်တံပါလားဓမ္မလို့အပြေကလေးကအာမြန်ကြည့်နေတာလေးကဒါဖြင့်ဒီတဲ့ကမှာဝေဒနာခွာပြီးဒီကလာဝေဒနာကျော်လွန်ပြီးဒီကလာအနိစ္စနောက်ကမဇ္ဈိမလိုက်ဒီကာလဒကာရမတွေဒီကံဤနေကြပါလို့ဘုရားကဟောလိုက်တယ်။တော်တော်ရည်ကြီးတယ်နော်။
ဖြစ်တာနဲ့သူအနိစ္စဆုံးမြင်တာနဲ့ယန္တာဖြစ်တာနဲ့သုတိစိတ်နဲ့ကြံရက်ထုတ်ပြီးကြတာသမသိတိယန္တာဖြစ်သွား
ဒါကြောင့်ပဏိညာလာလုံးမှာဒ
ဒီဆုံးကအကုန်မဆိုင်နေတဲ့ဒီကအကုန်ဆိုင်ရောကခင်ဗျားတို့ဘောရံကံကံနဲ့အပင်မန်းဆောင်ပြီးရှင်းရှင်းပြပြနဲ့နားရရဲအဲမှာခွန်ကြီးတို့ကလည်းမရိကအရောက်လိမ့်စံပါဒီသိနည်းကိုပြန်ရယူပါဆုံးတဲ့ကြချပါနော်ဒါပြန်ရမရိဖက်ကနာပြေပုံတဘောကြဝေငါကြော်ပြီးပါပြီ နိစ္စဒုတိယနိစ္စမို့တတိယနိစ္စဆောင်းရှုကြလိုက်အနိစ္စဆောင်းရွှေ့ကြနိစ္စနိဗ္ဗာန်တွေ့လာနော်သဘောကျအဲ့ဒီလိုသင်လိုက်တော့ရှင်အနန္ဒာကညာတော်ဖြစ်ပြီသေးတာပွားလို့ဆရာကဟောလိုက်တော့အော်ရှင်ပြရှင်ပြများပါလားဆိုတော့ဤသာနန္ဒသင်္ဃာရီရှိရတဲ့ဟိတ်ငါသင်ဤသုံးမျိုးဟောမယ် ဆိုပြီးဆရာကတော့ဖတ်လာတာပဲ။သင်ဤသုံးမျိုးတဲ့ဒကာရမတို့အကြောင်းတိုက်ဆံလာတော့ဒကာကျော်ဦးလာဘူးတော့မဟုတ်ရဘူးလား။ဒါကြောင့်ဘုန်းကြီးကလည်းဘုရားတော်မူတဲ့အကြောင်းဘုန်းကြီးရဲ့ဒကာရမတွေသင်ဤသုံးမျိုးအခုရလာဖြစ်ပြီသင်ဤကသမျိုးနော်။ဒါရင်ဒါကြောင့်ဒကာရမတို့ အဲ့ဒီဘုရားကနော်ခရီးကအနာလာပြီးဒီကလာဟောတာဟုတ်လားငါဝေငါကြွလိုက်ကလားကွာအနိစ္စတွေ့အောင်အနိစ္စဝေငါကြွလိုက်ရင်အနိစ္စတွေ့တာပဲလို့ခေါ်လိုက်တဲ့အတွက်သူအနိစ္စတွေ့အောင်ရှားအနိစ္စမဟုတ်အနိစ္စဆုံးလို့လေးကဆုံးလို့ရန်တာဖြစ်ပြီညာတဲ့ကောင်းသောအိန္ဒြေကုန်ကြည့်ပြီးဒီကလာပြောဟောရတာခရီးရှင်ညာသွားလို့ ငါဘုရားရှိတယ်ခါကျတော့ငါဘုရားပြရနာပြီငါဘုရားကဝေငါပွားစုပွားရဒီလိုပြောတော့ငါဘုရားရှိတယ်ပြောတဲ့စကားတော့အခုဖက်ကုနာကထောက်ခံပြပြောခြင်းပြကြတော့ကွာငါဘုရားရှိမနေ့ကလည်းပြကြမလို့ဆိုတာကမေးပြရှိနေလို့ပင်ကြီးကိုငါဘုရားရှိဆုံးငါဘုရားပြောလို့ဒီကုန်းကတမျိုးကွာကျန်ကငါဘုရားမရှိရင်ထောက်ကြ
ငါရောဤသတိသားများဝိပဿနာနိုင်နေတဲ့ပုဂ္ဂိုလ်များပေါ့ဗျာ။ဒါကဒါကပြောကြည့်တာပြောရမယ်လို့ရမ်းတာမဖြစ်ဘူးဗျ။ဒီကနေ့မှာနော်။အဲ့တော့ဘုလိုဝေငါတွေ့တဲ့ခါကျရင်ငါပြောဤသားများသင်ပေးတဲ့ခါကျမင်းတို့ဒီအိကဲကဥပါဒနာလောက်ကိုလောက်ပါလားဝေငါကျော်ပါလားဝေငါဖွာပါလားအိစ္ဆာသူအောင်ရှားပါလား ဒီလိုဘုရားရှင်ကမင်းတို့ကြွရအောင်ကြားပြီးကြတာသိခဲ့မယ်ဆိုလို့ရှိရင်လေမင်းတို့ဘုရားရှင်ဖြစ်တာနေသောတာပန်ဒရာကအနာဂတ်ဖြစ်နေပါတော့ဘောကြရတယ်။တဏှိရမ်းတာလည်းဖြစ်နေပါတယ်အသက်ကောင်းလို့ရှိရင်နော်။ဒါပြန်ဘုရားရှင်ကြီးသာရှင်မှာတရားနာတရားထုတ်သေရလို့ရှိရင်လေသောတာပန်ဒရာကအနာဂတ်ရမ်းတာကြောင်းဖြစ်နေပါလေလို့ဆုံးဖြတ်ချက်ချလိုက်ပါတယ်။ ဘောကြကြအဲဒါဖြင့်ဒါကမဟုတ်ဘုရားရှိတယ်ငါဘုရားပေါ့ဗျာဘုရားဤသတိသားများဤအကူအညီဆက်ပါဥပဒနာဆရာကူညီခြင်းနဲ့ပြပြမယ်ဆိုလို့ရှိရင်တော့တရားဝန်ဒါရကနာဂံဖြစ်နေတဲ့အာနန္ဒာယိဒါလည်းမမှုရင်လည်းဆရာကမမှားတာမနှစ်ချက်ရှိသွားဘုရားရှိရင်ဘုရားဤနည်းနဲ့တရားနာပြီးသေးဖို့ ဘုရားရှင်ကဘုရားရှင်ကတရားကိုတရားကိုနေရည်ပြေကာလာဝေနာဖာရမီယူပြေကာလာနော်ယူပါပြေကာလာသေးကြလို့မဟုတ်လားဘယ်လိုသေးတော့ဘာကြောင့်ဗန္ဒရာကနာဂံရန်တာဖြစ်နေလဲဘောကြဒါပြန်ရာရမတို့ဘုရားကလည်းမရှိတာသေးချင်ဘူးဘုရားရှင်ကဒီကောင်းကြီးတွေကလည်းဟောနေတဲ့ပုဂ္ဂိုလ်အဝေးရောက်နေမှာ မဟုတ်တယ်ပုဂ္ဂိုလ်အမိရောက်နေမှာသေလို့ရှိရင်ငါကတည်းကလေးလောက်နဲ့ပြီးရင်ပြီးသွားမယ်ဒီလိုလဲသိမကြဘူးပေါ့ကြလားမကြဘူးမကြဘူးမကြသေးဘူးတရားဓမ္မတွေကလေးဒါတွေကောင်းမကြသေးပါဘူးအဲ့တော့ဘုန်းကြီးတရားဓမ္မတွေဘုရားရှင်ကိုယ်ကြီးကမှားပြန်ပြီငါကြရားမရှိဘူးပေါ့ငါပဲဒီသာကောင်မသိရှင်ဘူးပေါ့ဒီဝေဒနာတွေဘယ်နဲ့လုံးမလို့ဘူးဆိုတော့ဒီလိုရှိတယ် အခုတရားတော်မှာခွန်ကြီးလက်ရှိမှာနားနေတဲ့တရားတော်မှာဝေဒနာရှိတဲ့ကျေရှင်ဝေဒနာကနာရရှိတာတော့ကြာဖြတ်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 နဲ့အနည်းကြလေးတွေပဲမြင်ရဘူးသိကြကြအဲဒီလိုပြောတာပြီးတာရောတာပြီးတာခေါ်တာပြီးတာဆိုတာလေးပဲမြင်ရဘူးဒါကြောင့်ယခုကနေဒီကလာဖြစ်ပြပြရမှာကြာသွားပါဆိုတာမြတ်မာရိတ်ကြရား မာရိယဝေဒနာရမတို့အမှန်တရားမာရိယဆိုတာတော်ဘူးလားတော်ဘူးဒါဖြင့်ငါဘုရားမရှိတဲ့ရှင်ကမင်းတို့ဒီကားလက်ရှင်ယခုကိုယ်ငါခေါ်တဲ့တရားရှိသားတော့ကွာကိုယ်ငါခေါ်တဲ့တရားကိုမင်းတို့အမင်းတို့ဝေနာခေါ်တဲ့ဒီကားကဖြစ်ပြနေကြရေရှိပွားပြီးဒီကားကမင်းတို့နေကြမယ်ရှင်ဖြစ်ပြမြင်မှာပါပဲဖြစ်ပြနေတဲ့ကံနိစ္စမြင်လို့လားဖြစ်ပြမောင်းတာလည်းနိစ္စမုန်းနေကြ ဖြစ်ပြမောင်းတာလည်းနိစ္စမုန်းနေကြအဲဖြစ်ပြဆုံးတာကနိစ္စဆုံးမှန်ကြအနိစ္စဆုံးတာနိစ္စဆုံးမှန်ကြအနိစ္စဆုံးတာနိစ္စရှိတယ်နိစ္စနိစ္စရှိတယ်ဆိုတာအနိစ္စဆုံးနေနိစ္စနိစ္စဟာညာနဲ့အောင်ပြနေကြတာပဲပေါ်ကြလားအဲဒါကြောင့်ဘာမှမဟုတ်ဘုရားမရှိရင်မပူပါနဲ့ဆရာသမားတွေမရှိရင်ပူပါနဲ့ ဘုရားကိုဥပဒနာရှိပြီးဝေငါကြွားပြီးအနိစ္စရှိပြင်လဲဘောဓဗံဒရာကနာဂံရံကဖြစ်နေပါကြတဲ့။ပူဇော်ရရှိသေးတာ။ဒါဖြင့်သေနာမဘုရားကနာရလို့အခုဖြစ်လို့ပြင်လဲဘောဓဗံဒရာကနာဂံရံကဖြစ်နေ။မြင့်တာကဘုရားကြီးကနာဘုရားကိုသေရမီနာရလို့ရှင်းရခြင်းအကျိုးကိုအားထုတ်ရလို့ရှိရင်လဲ ဘုရားငရာငရာငါကဖြစ်နိုင်ပြီပေါ့ဗျာဘုသူ့မှာဒီငါတို့ဒီငါတို့ပုဂ္ဂိုလ်တို့ကိုဘုန်းကြီးရာမရကမသိတော့ပါဘူးဆိုလို့ရှိရင်ကိုအားထုတ်တဲ့ဘုရားကိုပြန်ပြီးဒီကရာဝေငါခေါ်တဲ့ဒီကရာအနိစ္စဖြစ်အောင်အနိစ္စမဟုတ်အောင်အနိစ္စသောပြင်းနေလို့ဘုရားကိုသင်ရင်းတွေလဲဘုရားရှိခိုးတာလို့ဘုရားရှိသမီးတော်ကနာရုံးကလို့ပဲ ကိုယ်ကြီးကအသိဉာဏ်ကုန်လို့အတူတူပဲကွာရာကဖြစ်နေကြပြီပဲပေါ်ကြဒါဖြင့်ရာမရူ
你别你呀，你小朋友个，你别嘞，我别嘞。别嘞个，我要买一个来住。那所谓真到南北去嘞，南北不行，我没来干。不修不阿开嘞，为哪里修开嘞？不回来为哪开用嘛嘞？为哪开的你开了？你家不养香，你家没养修，你家装修的是钱嘞？你讲那个，一讲这个呀，我这都吃呀了，没活了。大姐，我不天天这样的睡觉来的，给家，给大家了。好了，我们继续。这个嘛的，没法的，是人家的，家的，自己的家当的多。我都往这些家的干，伢子好难伢子嘞。牛牛和牛的不难伢的，好难伢子嘞，没问题，咋样？也是在家里养的呗，我发现，那边真难搞的，他要是拿一阿斗的人嘞，我再让他来个拿个两个出来，你难搞的两个出来吗？他要是这个里要拿下来，甭难搞的这个出来吗？这个就是阿斗的。我拿花皮就阿斗开了，大家看到了，看到了，看到什么呀？咦，什么呀？大姐，大姐，拿花的嘞，这个干嘛的？拿我们有多少房子嘛？还有一个就是拿我们的多少我拿花皮，没想呢，没想弄，没想渴望出门嘛，完了。我这新年那个过嘛的，为哪的新年那个没有？为哪叫的？没叫这样的，新年那嘛啥的呢？这来的嘛的，没叫呢，没叫弄，没叫从头要啥的，哎，看一下嘛，行不啦？咱们家有几个来的嘛的，两个有几个？这些中间人家最下个欧巴来了，以前两个欧巴家八月份的，啊，两个人就是，干的那个嘛的，老弟，等俺俺们上一天，谁都不让没人难过的，你俺俺们上一天开始的，俺他妈的谁都不让人没了，我那谁家，哎，你俺哪里不，你俺哪里不孬？跟哪哪来是那么一些地方去最少不了那个就跟谁都别说了回路都在说回来什么叫回来你要哪来上路的话的话也最少不了那个我跟他去讲你都笑嘛是吧是吧若马上的回来有的那个我们要说这个都为那谁谁我们嘛有的那个人若马上在咱们小区来的这个六十元的地方呗，来咱们这哪样的地方不要来的？对，给你都没有，给俺先吃饱的，先家了，对不对？对。我说你要家的，这个就对家，对不对？那个来咱们的，对家把的知道，但是他家那个地方不要安公的。来这里在新疆的中年嘛，中年嘛，这里来讲不要安住呢。不要是新疆的这女的，阿姑家的，东南家的来等他来着。哪个等他？东南家的女的来的。不要是新疆的这个，不要是没见面，不要是没见面。我说那些红地的干了，谁来上班来学来着？哎，那些老百姓虽然呢，养了十天呢，不见个好嘞。我说是啊，哎，他讲，他讲嘛的，农业局的是老百姓，说你中国马人那个，他光有钱，没有来抓的学来抓的，他光没有来抓是来干啥嘞？我说我那教的那些弟弟天天给人家骂的教的东东的光家人呢
်တော်ကြဒါရင်ဒါရင်တခေါင်းကြီးမဲ့ကြံနေရှိရင်လေမိလောင်ကရေးကြတယ်ရေးကြတာနဲ့အိမ်ကြောင်းနေတယ်တော်ကြမိလောင်ကရေးကြနေတော့ရေးကြတဲ့အိမ်ကြောင်းမိမိလောင်ကရေးကြတော့အိမ်ကြံနေပါလိမ့်မယ်တပည့်ကြဒါပြန်မင်းမောင်မင်းကရေချာကြဆိုတော့ဒကာရမဟုဒီမောင်ရဲ့တရားကဒီကံကြီးအနိစ္စကိုသူရှာနေရဝေနာတောင်းခေါ်နေရဘုကအနိစ္စရှာထားပါတော့မယ်ဆိုမင်းမောင်မင်းကရေချာတာပေါ့ဗျာအဲဒါကငရငါကြီးနေတဲ့ဥပဝါနာဆိုတဲ့ရံကဗန္ဓိတိကောဗန္ဓိတိကောပြီးဗန္ဓိရုပ်စီခိစ္စာဥစ္စာဒီကောလေးကဗန္ဓိတိကောရုပ်စီကျန်ရတော့လောကကြီးမှာတန်ဋိဌိကောတန်ဋိဌိကောကျယ်ရွတ်ကြဖောက်ကြရဲ့ဗျာအဲ့ဒီတန်ဋိဌိကဆိုတာတပည့်တော်ရှင်းရှင်းလင်းလင်းအမိန့်ရှိသေးပါဗျာလို့ဥပါဝါနာရန်ကဆောက်လို့မိမမင်းရေးရှာတယ်တန်ဋိဌိကနဲ့ရှာကြတန်ဋိဌိကကတန်လံတော့ပြီကြဘောဆိုတော့ဒါရောကကိုယ်တိုင်ဉာဏ်ရှိနိုင်လို့ရေးရှိကိုယ်ရင်းဉာဏ်ဖြင့်လည်းရေးကြည့်တယ်။ဒါရေးကြည့်ပါလား။ဒါဖြင့်ဒကာရမရကိုယ်ရင်းဉာဏ်ဖြင့်ဆိုလို့ရှိရင်ကိုယ်ကိုယ်တိုင်းမှာရှိလို့ရှိရင်ကိုယ်ကိုယ်တိုင်းမြင်ရမှာပဲ။ကိုယ်ကိုယ်လည်းရှိရင်ဖြင့်ကိုယ်ကိုယ်တိုင်းမြင်ရမှာပေါ့ဗျာ။ကိုယ်ကိုယ်လည်းရှိရင်ဖြင့်ကိုယ်ကိုယ်တိုင်းမြင်ရမှာပဲလို့ဆိုတော့ဘုရားရှင်ကိုရမကြီးကဟောပြကြတယ်ရဲကံကုရမေကြီးကသုံးမဆရာဟောကြားတဲ့ဃာရမရာလေးလေးနည်းနည်းလက်မှတ်စမ်းပါဦးဝိပဿနာလုပ်ဘုရားကတရားနဲ့ဆက်နေအောင်လို့တန်ဋိဌိကဘုံကိုထုတ်လာပါတယ်တန်ဋိပါဠိရလို့မှတ်လိုက်ပါတော့တန်ဋိပါဠိကမှာဥပဝါနာယံကိုဘုရားဥပဝါနာယံကဘုရားကိုရောက်တဲ့ကျတန်ဋိဌိကခြေလိုက်တော့ဝါလွယ်ပါရဲ့ကွာတန်ဋိဌိကဆိုတာဘုရားဓမ္မတို့တန်ဋိဌိကောဆိုတာကိုယ်ရင်ဉာဏ်ရှိပါလို့ပြောတန်ဋိဌိကောဆိုတာဘာပါလိမ့်ကိုယ်ရင်ဉာဏ်ရှိပါလို့ပြောတန်ဋိဌိကောဆိုတာဘာပါလိမ့်စဉ်းစားပါစဉ်းစားပါပါတဲ့ကိုယ်ရင်ဉာဏ်ရှိရမှာနော်ဒါင်းပြပြင်ဘုရားဓမ္မတို့ကိုယ်ရင်ဉာဏ်ကြည့်တဲ့အခါကျလို့ရှင်းဖြင့်ဘုရားနာမကခန္ဓာကဒကာဓမ္မတွေမညောင်းမညာပါဘူးတဲ့အခုတဏှာကြီးကြည့်သွားတဏှာကြီးကြည့်သွားတာဒကာဓမ္မတွေအောက်ပိုင်းကအပူဒုက္ခဝေနာဒုက္ခစိတ်ဒုက္ခကသာဝဉ္စစိတ်ကလေးတွေမပေါ်လာဘူးဒုက္ခဝေနာမပေါ်လာဘူးအင်းဒကာဓမ္မတွေဒုက္ခဝေနာပေါ်လာတာကိုခင်ဗျားတို့ဒီကြားလို့ဆိုရင်ကိုယ်တိုင်ကြည့်လိုက်ပါ။ဟောဒါဒုက္ခဝေနာလို့မသိဘူးလား။အဲဒီမှာကကြည့်တဲ့စိတ်ကလေးတွေပေါ်ပါရောဒုက္ခဝေနာကချုပ်တယ်။ကြည့်တဲ့စိတ်ပေါ်တော့မကြည့်ရင်တော့ဒီနေရာနာတယ်ပေါ့ဗျာ။အဲနာရနေရာကိုကိုယ်တိုင်ကြည့်လိုက်တဲ့အခါကျတော့ရှင်းတယ်ဒကာဓမ္မတို့နာတာလေးရှိသေးလားမရှိဘူး။အဲဒီမရှိတာလေးဒီကားလို့ဆိုလို့ရှိရင်ဖြင့်ဒကာဓမ္မတို့မရှိတာကိုသိတာကနောက်ကလိုက်လိုက်ဒီနဲ့တပြန်တည်းမရှိတာကအနိစ္စသွားဆိုသိတာကဒါဖြင့်ဒကာဓမ္မတို့မကြဘူးဆိုတော့ကိုယ်တိုင်ဉာဏ်နဲ့မရှိတာကိုယ်တိုင်ဉာဏ်ဘာမြင်ရပါလဲမရှိတာကိုယ်တိုင်ဉာဏ်အဲဒါကြောင့်သူများပြောလားကိုယ်တိုင်ဉာဏ်ကိုယ်ခန္ဓာဖြစ်တဲ့ဝေဒနာလေးဤရောတာဆိုတဲ့ချုပ်မှုကလေးကိုဒကာဓမ္မတို့သူများပြောလားကိုယ်တိုင်ဉာဏ်ဒါဖြင့်တန်ဋိဌိကောသမ္မာပ္ပတိကတော့ကိုယ်တိုင်ဉာဏ်ရှိရမယ်သဘောကျအဲဒါလည်းရှိရပါလားကိုယ်တိုင်ဉာဏ်ရှိရမယ်ဆိုတာကဒကာဓမ္မကိုယ်ရင်ဉာဏ်ရှိရမယ်ဆိုတဲ့စာကြီးတဲ့ဓမ္မတို့မှတ်လိုက်စမ်းပါဝေနာလေးပေါ်လာတယ်ဒီညာစိတ်ကြည့်လိုက်ဒီနေ့တည်းတည်းဆင်းညာနဲ့စိတ်ကြည့်လိုက်ဒီနေ့တည်းတည်းဆင်းဝေနာလေးကညာရောက်လာတဲ့အချိန်ဝေနာကထုတ်ပြီးသားဖြစ်နေတဲ့ရှင်းဘူးလားဖြစ်တာ
ဒီလိုမျိုးနဲ့ဘ
ကြောက်ကြရကောင်းတယ်ဆိုတော့ကောလာ။အဲ့ဒါကတော့ပါဘူး။ပါဠိကြီးကောင်းလို့ရင်ပြိဿာသမုပ္ပါဒ်သံဃာရာသိရကြီးလေးပါးရောက်တယ်ဗျ။ရေပေါင်းခြင်းနဲ့စိတ်ကလေးဒါကမှလည်းရှိမရှိမတွေးတော့ဘူးပါဠိကြီးကပြအောင်မလုပ်တော့ဘူးဆိုပါတော့။မလုပ်တော့ရေပေါင်းခြင်းကဘာလဲ။မတော့ရမင်းကောင်းဖြစ်လာတာ။ကာယကံနဲ့ဘဝဒီဝိသီကံနဲ့ကြောသွားတာက
ဒါမဝါဒူဆရာဓာတိဓာတိပြုဆရာဒီအာမရဏဆိုတော့မတော်ဘူးလားအမှန်တရားကြောင့်မတော်ဘူးလားဒါကနဲ့ကြောင့်ဒီလိုပြိဋ္ဌာန်ဘုရားကြီးတာမယာကူးကွာပါလိမ့်မလို့ဓာတိဆိုတော့ဟိုဘက်ရောက်သွားလို့လားဇာဝရဏဆိုတော့ဟိုဘက်ဒီဘောမှန်လေဘူးလားအနာဂတ်ဒီဘောဝင်ရသဘောကျအဲ့ဒါဘယ်နဲ့ကြောင့်ပန္နရာဆက်ပါလေမလဲတဲ့မေခွန်းပြောလို့ရှိရင်ပန္ရိစီကောမလုံးမီလို့ခင်ဗျာပန္နရာဆက်တာဘယ်နဲ့ကြောင်ရှင်ရာဒါမလုံးမီလို့ပါလေဩဒရာဓမ္မတွေပါဠိတွေရရတာနဲ့အသုံးပြတဲ့ကံနဲ့ပန္ရိယခရီးပဲရှိရနာရကြရမနာဘူးလားသာသေလေးတွေလည်းဘုကောင်မသာရည်ရဲ့ရာကံတံရရန်ကြောက်ကုန်ပြီသူဝဲနေနေရတာဘောက်ခိုးရတကောဟုတ်တယ်လို့ပါလေ။ဒါကသံလေးကြီးကလုတ်တယ်လို့ရှင်းတယ်။ဒကာရမတို့ပြိဿမုပ္ပခဲနေတယ်လို့။စင်သာရည်ရေတောက်ခြင်းနဲ့စိတ်ကလေးရှိမရှိသေးလား။ဟမ်မရှိတော့ရေတောက်ခြင်းနဲ့စိတ်ရှိသေးလား။မရှိပါလား။ပြည်တာဟောမိုက်တာကိုပါခေါ်ရမယ်အော်ဗန္ဓိတိကောမိုက်တာနဲ့ကိုယ်တိုင်မြင်လိုက်ဘူးလားမြင်လိုက်တော့ဗျာဓမ္မတို့တဏှာတဏှာမဟုတ်တော့ပါဘူးအနိစ္စဖြစ်အနိစ္စဖြစ်တော့ဥပါဒံကျေစုပြည့်စေရဥပါဒံကျေစုပြည့်တော့ကာမဘဝဆိုတဲ့ကာယကံအခြေခံလာပြီကာယကံအခြေခံမလာလို့ချင်းကာမဘဝဖြစ်เสียဇာတိလာဇာတိမှာလာတိုင်းနဲ့အိုဒီနီးသားပြီးနောက်ကနေရာမှာလာအမလေးဘုရားနဲ့ကျေပြင်းသံလေးကြီးကအဘုရားရဲ့သံလေးကြီးကဓရမတွေပြောပြတာကိုမရှိတော့ဘူးပေရိစရနာဇာကံကဓရမတွေကအိမ်ကြလို့ရှိလာကြတဲ့လို့ရှိတာပေါ့အင်းနေလိုက်တဲ့ကဝေမာလေးပေါ်တယ်ကြောက်တယ်ဒီဝေမာလေးရှိမရှိပြောလိုက်တဲ့အခါကြောက်တယ်ရှိသေးရဲ့မသိရင်ပါရိကဖြစ်တာရဲ့အနိစ္စမက္ခဖြစ်သွားတာပဲမသိဘူးလားအဲဒါလည်းတရားဓမ္မတွေပန္ဒိတိကောကလုံးတော်ရေးကြည့်တော့ဒါကလည်းတရားကျေလို့ရာအေးလို့ပန္ဒိတိကောတော်ရေးကြည့်တော့ဒါကခမည်းတော်ကံကြရာရှည်ခဲ့တာပေါ်လာအဲဘောလုံးရှည်ပါလေပန္ဒိတိကောတိမောက်တယ်လို့ရမလားဒါကလေးမောက်ကြပါလေအေးတချို့ဆရာတွေကတဏှိတိကောဆိုတာကိုမိစ္ဆာလို့ရေးကြဘာရောက်ပါလိမ့်တော်မှာဘုရားသခင်ကိုရမကြီးကတဏှိတိကောဆိုတာကိုယ်ကံတိုင်းတဲ့လောဘဒေါသမောဟကုသိုလ်တွေရှိမရှိသေးတာတဏှိတိကာကွာဘုရားကအထုဆုံးမိစ္ဆာမက္ခပစ္စည်းကိုဟောတာဒါကပုဂ္ဂိုလ်တွေဝိပဿနာရှိဖို့ဟောတဲ့တဏှိတိကာလို့မှားလာတယ်ဘာလို့ဟုတ်တာပြည်ပြော်ပါလိဒီတရားငါရတဲ့ဓမ္မတွေပြည်ပြော်တာမလုတ်တတ်ကြရအောင်အဲကိုယ်ကနာစိတ်ကလေးပေါ်လေဒါစိတ်ပေါ်ပေါ်တယ်လို့ပြောရမယ်ရှင်းမရှိသေးတဲ့ပါဖြစ်ပါလေတန်ခိတိကကိုယ်ရင်ဖြစ်ပါလေတဲ့မရှိဘူးမရှိဘူးလို့ဆိုတာကိုယ်ရင်မသိရဘူးလားဒါကြွယ်သိညာဖြင့်နေသလားမလုပ်ပြမှာသိရင်မဆက်ကြဆရာဘုန်းကြီးကပြောလို့ရှင်းသွားတရားဝင်ရအိမ်ကြတဲ့ခါကျတော့ပန်းရယ်လေကျင်းလာရေတောက်ကျင်းလာရမသိမသိတော့ပြမကောင်းရမနေနိုင်ဘူးဆိုတဲ့ဥပဒေကလားရေတောက်ကျင်းလာရတဏ္ဍာမကောင်းရမနေနိုင်တာကဘယ်သူမှယူမသိသေးဘူးကျောက်ကူသွားဆောင်တယ်ဆိုတဲ့ကာယကံမရှိကမလုပ်ဘူးလားအဲ့ဒါကပါပါလေသာမဝတ္ထုဆရာဟောပါလျကိုကူးသွားဇာတိတိဆရာဟောဟိုဘကဒီဘကအိုဝဲတွေပဲမလွတ်သေးဟိုဘကအိုဝဲတွေပဲမတ်ပြီးရတော့မယ်လို့ရွယ်ပြီးသားသူတော်ပြေပြီးသားသွားဖြစ်ဘယ်အောင်များလာတယ်ဆိုတော့ပေါ်လာကြအင်းဒါကြောင့်ဘုရားဓမ္မတွေဘုရားများနဲ့တွေ့ရောင်းမောင်းတော်ရဲ့ဒီသာသနာ့ရှင်ဘုန်းကြီးရဲ့ကျမ်းမာမာရောမတွေကလည်းကျမ်းမာမာမို့မဲ့ရတဲ့ကုသိုလ်ကအကုန်ပါရဲ့လို့ဆုံးဖြတ်ချက်ချအာမေကျမ်းပါနဲ့အာမေကျမ်းပါနဲ့
ကိုယ်ကလည်းလိုက်ရလိုက်ရှိရ
ဆိုတော့ဒေါသနာကနေမက်ကလိုက်တော့ဒေါသပြီးဒီဝဒုက္ခဒေါမနာကလိုက်သေးရဲ့ဥပမာကျောင်းကအဝိဇ္ဇာပြည့်စရာကအာဘောဓမှုတွေအဝိဇ္ဇာဓမှုတွေကိုလိုက်ပါအောင်ပါအဲတောင်ပြာပြတ်ပါအာရဓမ္မဒါကြီးသိကြတယ်သိကြတယ်ပြေရဲ့ဇာမောအာဇာဝိသိကြတယ်ဓမ္မလေနှလုံးသားနဲ့လည်းမဟုတ်ဘူးလားအဲဒီပါဠိကောပေါ်ဓမ္မပါဠိကြီးကောလိုက်ရှိကောအဲဒီပါဠိကောပါဠိကောလိုက်ရှိကောဆိုတော့ပေါ်ဓမ္မကလည်းမပြတ်ပေါ်နေပါလေပါဠိကြီးကရှားတယ်မပြတ်နိုင်နေလေဆိုရင်ပြိဿကဥပဥစ္စာကြီးပြတ်မပြတ်သိကြံပြတ်ဟုတ်လားပြတ်လို့ရှိရင်ပြိဿကဥပပြတ်တဲ့ဇာတိဒုက္ခပြတ်တဲ့ဇာတိအိုးမေတ္တာကျေလည်းတော့ဒုက္ခခံရတာနီရောဟောသူဒုက္ခပြတ်တဲ့နေရာဆိုတဲ့ဘောကအဲဒုက္ခပြတ်တဲ့ဆိုတော့ဒုက္ခပြတ်တဲ့ပုဂ္ဂိုလ်ဒီဒုက္ခဆုံးပြီဒုက္ခကံတံတရိပ္ပိဒုက္ခကဒုက္ခအန္တံဆုံးပြီကံဒုက္ခံတရိပ္ပိရောက်ရတာသဘောကျတရိပ္ပိပါဠိတူကြီးရောက်ရတဲ့ဆိုရဲတရားပါဠိတော်များအရဆိုလို့ရှိရင်ဖြင့်သမဏေဘုဒ္ဓံပြောဘူးလားဘာကြောင့်များတော်မှာဤနတ်ရှင်ကစအပိကရဒီပရိသတ်သမုပ္ပါကို၄နာရီနဲ့စပြီးဘုန်းကြီးတွေနဲ့ကြောင်းတော်မှာစပြပြီးဖြတ်ပုံရယ်ဆက်ပုံရယ်နဲ့စပါလို့နဲ့၄နာရီ၄နာရီ၄နာရီစ၅နာရီအဟုတ်ပေါ့အဲ့ဒါလက်တွေ့တရားတွေကြားလိုက်လက်တွေ့တရားတွေကြားမှာဖြစ်နေတော့ကြောင့်အဲဒီပြန်ရေးပြီးနောက်သားပြီးဒါကိုရေးတယ်လို့အဓိကထားပြီးလာကြလို့ရှိရင်ခမည်းတော်အတွက်ပါခြင်းဒုက္ခခတ်တဲ့ငင်းတွေမှာတော့မှဒါနဲ့ဒီရင်ကြောင်